အလုံးမင်္ဂလာပါရှင်ဒီနေ့မှတင်ဆက်ပေးမယ့်ဇာတ်လမ်းလေးကတော့စာရေးသူရွှေဘဝင်ရေးသားထားတဲ့အစိတ်သင့်ရာဇာတ်တမ်းရဲ့ဒုတိယပိုင်းလေးကိုတင်ဆက်ပေးမှာဖြစ်ပါတယ်။နင်းဇာတ်လမ်းကပြီးသွားပြီလား။ပြီးသွားပြီဇာတ်လမ်းဘလို့ကြီးလဲကွာတညတာပုံမြင်ဖြစ်နေပြီ။ငါတို့เนี่ยအတော့တညတာပုံမြင်လေးပဲထားလိုက်တယ်ဆိုပေမဲ့အခုချိန်ထိသူ့မျက်နှာလေးကိုဖျောက်ဖျက်လို့မရဘူး။ဒါနဲ့မနဲ့မိုးလင်းတော့သူ့အိမ်ပြန်ပြီးပို့ပေးခဲ့တယ်ပေါ့ဟုတ်လား။ဒါနဲ့မနဲ့မိုးလင်းတော့သူ့အိမ်ပို့ပေးခဲ့တယ်ပေါ့မနမိုးလင်းတော့ကဲစဲအဖွဲရင်းနဲ့သူပြန်ပြီးလိုက်သွားတယ်လေမင်းကိုနှုတ်ဆက်ခဲ့သေးလားနောက်ပြန်ဆုံမယ်ဆုံပြစ်သေးလားခုချိန်ဒီပဲလေခုနေမြင်ရောမှတ်မိပါမလားသူ့ဘက်ကတော့မပြောတတ်ဘူးငါဘက်ကတော့ဓာတ်ပုံလေးမြင်တာနဲ့မှတ်မိနေတာသူကငါဘဝရဲ့ညှို့ငိမ်မှုအားအကောင်ဆုံးလာမင်းလေးလေမင်းပြောတာတေးကြလားစလိုက်လုံးဝမလွဲတဲ့တရင်ပဲရတာမဟာတိရိစ္ဆာန်အိတ်တခမကြီးကလင်ကောက်အပြက်ရှင်မို့ကျေးစားနှစ်ယောက်ကိုငှားရင်လိုက်ပြီးတဲ့ကျေးစားလောကမှာကြောက်စရာအကောင်းဆုံးလူတစ်ယောက်ချွန်သွေးအေးပြီးနှလုံးသားမှာရက်ဆက်တဲ့သူငွေရလဲပြီးတော့ဘာမှမမြင်တတ်သူမြမပြင်းမကတခြားနိုင်ငံတွေရတာသူ့ကျေးစားငှားရတဲ့အထိကျေးစားလောကမှာနာမည်ရသူသူကတော့ကျေးစားလောကမှာမြေကွေးလူလို့အနက်ခံကောင်းပြီးတော့လူပြောက်ချပွေးမှာကြွန့်ကျင်သူသူများရဲ့လူတနက်မကိုင်းတမျောင်များစွာရဲ့တခင်လို့ခေါ်လာသာဝိစာတရားသူတို့နှစ်ယောက်ထဲလားခွန်အောင်တို့ကနောက်ကနေပြီးတော့ချမ်းရံတဘောပဲဆလိုင်းမင်းစရာအကူညီလိုတယ်လင်ကာနဲ့ပတ်သက်တဲ့တိတ်လွန်စာအောင်ငါအရင်ဦးအောင်ရမှဖြစ်မှာမင်းကူညီနိုင်မလားကူညီရမယ့်ကိစ္စတွေကမင်းနဲ့ငါကြားမှာပြောမယ့်စကားတွေမဟုတ်ဘူးရတာအင်းစတန်လိုအနက်ခံကောင်းတဲ့မြေခွေးထက်အရင်ဦးအောင်တည်ရဖို့ကတော့ခက်တယ်အခုကိစ္စမှာဒီကောင်ကငါတို့ထပ်တာတယ်မင်းပြောတာငါလက်ခံပါတယ်ဒီအတွက်ငါတို့ဘက်ကဘာလို့လုံးတင်လဲဆိုတာကိုစဉ်းစားရမှာငါတို့အတွက်ဖွဲ့ဖက်တဲ့ချက်ကိုတွေ့ပြီဖြန့်လေးလူငိမ့်နဲ့ပါလာချတိတ်လားဟုတ်တယ်တည်င်းရောက်စားနေအလုပ်ဘက်မှာတော့ပြိုင်ဘက်ကင်းပဲဖြန့်လေးကိုစတန်လို့အတုံးချမှာတေးကြတယ်ဖြန့်လေးစီကိုလက်ဦးမှုရအောင်တွားရမယ်ဒါဆိုအခုတွားမယ်ကွာရတမင်းအရင်လိုမဟုတ်ဘူးမင်းနဲ့ငါလက်တွဲလာတာကြာပြီအခုလိုစိတ်မြန်ဆန်းတာဆိုတော့အခုတကားပဲတွေ့ဘူးသေးတယ်ဒါတော့ကွာငါသဘောပေါက်ပါတယ်ရတရဲ့နှလုံးသားရဲ့ဆန္ဒတကူးရှင်ရဲ့စိတ်ကောင်းမှုတွေကြောင့်မလားဘာပြောတယ်ဖြန်လေးကိုတပုံအဖွဲ့ကဖမ်းထားတယ်ဟုတ်တယ်ရတတပုံဆိုပေမဲ့တော်ရင်လက်နက်ကအုပ်စုရေလို့အင်အားတောင်းတဲ့အဖွဲ့တော့မဟုတ်ဘူးဘာလို့ဖမ်းသွားရလဲဒီကောင်တွေတည်င်းရောအစိုးရဘက်ကပေးလို့မင်းဘာဆက်လုပ်မလဲရတလင်ကအတွက်တခုရဲတော့ကဲတင်နိုင်မို့ဖြန်လေးဆွဲကောင်မှာမူတရဲ့စလိုက်ဖြန်လေးကိုကဲရမယ်ရတဒီကောင်နေနေရဲ့နေရခီးကျက်နာတဲ့စကန်တီဆောက်ထားမှာခိုင်ခန့်တာအစိုးရတက်တော်မှာထိုးစစ်စင်မခတ်တာရွေးစရာမရှိတော့ဘူးဇလိုင်မင်းမကဒီလောက်တော့ဆန္ဒကြီးနေမှာတော့မတားတော့မင်းတဘောအတိုင်းပဲရတရေဘယ်နေ့လောက်ခီးထွက်မလဲဇလိုင်အကြောင်းတစ်ခုနဲ့ရောပြီးဝင်မှဖြစ်မှာမနေ့ပြန်တဲ့ဇက်ဘက်ကိုပြစ်စည်းဖို့မဲ့အဖွဲရှိရယ်အလုတ်သမား9ရောက်လောက်လဲလို့နေတာမင်းနဲ့ငါကယ်ရီတဘောလိုက်သွားရမယ်လိုက်တာတော့ဟုတ်ပြီဒီကောင်လေးစုရောက်ပါမလားမရောက်မှတော့မပူနဲ့မှန်ကူလမ်းကြောင်းဆင်းလာပြီဆိုရင်ဒီကောင်เนี่ยမဖြစ်မနေရောက်လာတာပဲသူတို့နေရဲ့စကန်ရောက်ဖို့တော့နောက်တစ်ပိုင်းဆက်ပြီးကြံစီတာပေါ့ဒါဆိုရင်ကယ်ရီလိုက်ဖို့မင်းသွားပြီးပြောလေဒီတော့မပူနဲ့ရတာလမ်းကြောင်းဥဆောင်မဲ့ကောင်ကငါ့ကောင်ပဲဖုန်းဆက်ပြီးပြောထားလိုက်မယ်တကူတော့စိတ်ထဲမှာကတိကအောင်ဖြစ်တယ်ဖြန်လေးဆွဲကောင်လေးကိုကယ်ရလို့ဟိတော်လန်ခီးကိုတညာနဲ့တည့်ရခီးဆက်ရင်တတားတစ်ခုရောက်ခဲ့ကြတယ်ထူလန်းတွေကိုတချင်ရအမဲရောက်နေပြီတတ်မှတ်တော့ကတနက်တွေနဲ့တိုက်ပွဲတွေနေ့စဉ်ကြုံတွေ့နေတဲ့နေရာဆိုပေမဲ့အခုအချိန်မှာတော့ကုံတွယ်မှုလမ်းကြောင်းတစ်ခုဖြစ်နေပြီရာတာနဲ့ဆလိုင်းအပါဝင်ဆယ်ယောက်တို့မှကြော်ဖို့အိတ်ကူစီနဲ့လိုက်ပါလာတယ်ဆလိုင်းအခုငါတို့တည်လာပြစ်စီရဘိန်းတွေတော့မဟုတ်လောက်ပါဘူးနော်ရာတာရေဘိန်းဆိုရင်တီထီအောင်ရောက်မှာမဟုတ်ဘူးအဖမ်းခံရတာကြာပြီငါတို့ထဲမှာအစိုးရဘက်ကလူလည်းပါတယ်ဘာမှစိတ်မပူနဲ့တာမန်မောင်ကိုပြစ်စီပြီဥပဒေနဲ့တိတ်မညီပါဘူးတရားဝင်ဈေးကွက်နဲ့မှောက်ကူဈေးကွက်ကမတူဘူးမင်းပြောတာတိတ်ပြီးနားမလဲဘူးရှင်းရှင်းပြောရရင်အခွန်ရှောင်တဲ့သဘောလောက်ပါပြီးတော့ဈေးကွက်မှာလည်းအောက်ဈေးနဲ့ပစ္စည်းဖြန့်ရတာမြင်တယ်လေအများဆုံးညင်ရင်အခွန်ဥပဒေနဲ့ပဲညီပါဒီအတွက်တတိယအစိုးရနဲ့သူ့ဘတာရှင်းနိုင်တယ်ပူမနေနဲ့ရတာတတားတစ်ဖက်တောင်ကုန်းပေါ်ကတနက်တန်ကိုကြားလိုက်ရတဲ့ခြေလန်းအားလုံးရက်တန်သွားတယ်ရတာငါတို့ပြစ်မှတ်တွေစီရောက်ပြီရတာကောင်းနှိမ့်ပြပြီးတော့အခြေအနေကိုကြည့်လေရခဏအကြာမှာတောင်ကုန်းပေါ်ကတနက်တမ9ရောက်ဆင်းလာတယ်။
မင်းတို့ရဲ့မှာတာဝန်ကဘယ်သူလဲကျွန်တော်ပါရာတာရုကိုခေါ်ဆောင်လာတဲ့ထီကလောဆိုတဲ့သူကလက်ထောင်ပြီးတနတ်သမားစီကိုတွားတယ်ပြီးတော့စက်ကြီးကိုလှမ်းပေးလိုက်တယ်နောက်တစ်ခါစက်ကြီးကွန်တွေရောဒီထက်ပိုပြီးပေးရမယ်ဆိုတာမင်းတို့တတိပီကိုပြောပြလိုက်စက်ကြီးကောက်တဲ့အဖွဲတောင်ကုန်းပေါ်တက်သွားတာကိုရာတာရုကြည့်နေပြီးတော့လှုပ်ရှားရမယ့်အခြေအနေကိုပြင်ထားလိုက်တယ်တောင်ကျော်အဆင့်မှာကယ်ရီသမားတွေအလှမ်းဝေးသွားတာနဲ့ရာတာနဲ့ဆက်လိုက်အထုပ်တူချလိုက်ပြီးတော့တပုံတွေနောက်ကိုလိုက်သွားကြတယ်။နှစ်နိုင်နီးပါးလောက်တပုံတွေနောက်ကနေနောက်ရောက်ခံလာရင်ခိုင်ခိုင်ငယ်ငယ်စောက်ထားတဲ့စကန်တစ်ခုတွေ့လာရတယ်။ညောင်စောင့်မီဝင်ကြမယ်။သိကောင်းတဲ့အစီအစဉ်ပဲဒီနုနောက်ကိုလိုက်ရတာခြေကုပ်လက်ပန်းကျနေပြီ။နားကျင်ရတော့ပိုးပြီးကောင်းတာပေါ့ကွာ။နှစ်ယောက်သားအပင်ပုံတက်ပြီးတော့စောင့်နေမိတယ်။အမောင်တို့ကညစီကိုရောက်လာတာကြောင့်တော်ကြီးတစ်ခုလုံးတိတ်ဆိတ်သွားတယ်။စလိုင်းစကန်းတော့ကတ်မယ်တပင်တရိပ်တူအကာအကွယ်ပြုတ်ပြီးတော့စကန်းကိုချစ်ကပ်ပြီးတော့စောက်ကြည့်လိုက်တယ်တောလန်အတိုင်းမောင်းလာတဲ့ကုန်တင်ကရာတာလို့နဲ့မလန့်မကန့်မှာရက်တန်သွားတယ်ကားကဘာဖြစ်သွားလဲမသိဘူးစလိုင်းငါတို့တော့စကန်းနဲ့ဝင်မို့အခွင့်အရေးတခုပဲမင်းဆိုလို့ကကားနဲ့လိုက်မယ်ပေါ့ဒါဆိုဝင်ကြဆိုကားနောက်ဘက်ကတာလပတ်တွေပိတ်ထားပြီးတော့ကားရှိကန်မှာကားမောင်းသူနဲ့ဘေးရသမတ်တံမတယောက်ပါတယ်ကားမောင်းသမားကရှေကားစပုံဖွင့်ပြီးကားကိုပြင်နေတယ်။ရာတာနဲ့ဆလိုင်းတို့ကားနောက်ဖက်စီကိုတက်လိုက်ကြတယ်။ဟင်။လက်နက်တွေမောင်ခိုဈေးကွက်ကနေဝင်လာတဲ့လက်နက်တွေဖြစ်မယ်။ဒီတိုင်းဆိုရင်ဒီကောင်တွေကရှော့တက်လို့မရအောင်။ဟုတ်တယ်တပုံအဖွဲမဟုတ်တော့ဘူး။လက်နက်မောင်ခိုကလို့ဖြစ်နေပြီ။အောင်ဘူးကြီးမင်းကချက်ချင်းပြန်ပြီးထွက်ရမှာမလား။ဟုတ်တယ်ပစ္စည်းတွေချပြင်ချက်ချင်းပြန်ထွက်ရမှာကွာ။ဟိုမှာထပ်တင်ရမယ့်ပစ္စည်းတွေရှိသေးတာ။သွားကြမယ်။စလိုင်းငါတို့အမြန်ဆုံးလှုပ်ရှားဖို့လိုမယ်နော်ဒီကားနဲ့ပြန်ပြီးထွက်ဖို့လားအင်းကားမှာစမောင်းနေပြီကားထိုးရတာနဲ့ပဝင်းကျုံကြည့်လိုက်တော့အနေရကင်းတာကြောင့်ကားပေါ်နေခုန်ဆင်းလိုက်ပြီးတော့ပုံရှုနေလိုက်ကြတယ်ရာတာအဆောက်ဦးတွေကိုလေ့လာပြီးမှဘာမှမထူချာမြင်မြန်ခေါ်ခဲ့စံကွာလူတယောက်ကိုကြိုးတုပ်ပြီးတော့တနတ်သမားတော်ရောက်အတင်းဆွဲခေါ်လာတယ်ဒါတက်မလို့ခေါ်တော့တာရာတာဟိုမှာဖမ်းပြီးခေါ်လိုက်တော့ဖြန့်လေးပြန်လေးတနတ်သမားလက်ထဲမှာရုံးကန်နေရယ်ကျွန်တော်မတက်ပါနဲ့တောင်းမှန်ပါတယ်မင်းတောင်းမှန်လဲဘာမှမထူငါတို့မှမင်းကိုပြန်ပြီးလှုပ်ပေးနိုင်တဲ့အာဏာမရှိဘူးပြန်လေးကိုဆွဲခေါ်လာတဲ့တနတ်သမားတွေရာတာကိုလည်းအနီးဆုံးရောက်လာတယ်စလန်းကိုချက်ချင်းအချက်ပြလိုက်ပြီးတော့အနားကိုရောက်တာနဲ့နှစ်ယောက်စလုံးလက်ညီရာကြောင့်တနတ်သမား၃ယောက်မှာမှောက်ရက်လဲကျသွားတယ်ပြန်လေးအံ့အားသင့်စွာနဲ့ငေးကြည့်နေတယ်စလန်းပြန်လေးကိုဆွဲခေါ်ပြီးတော့ရထားတဲ့ကားကိုခေါ်လာတယ်ကားနောက်မှာလူရှင်းသွားတာကြောင့်ကားနောက်ဘက်ကတက်ပြီးတော့ကဲမြင်မြန်တက်ကျွန်တော်ဘယ်ကိုခေါ်ဒီကောင်ကတော့ကွာတမတာတဆန်ဆလိုင်းစိတ်မရှိသွားတာကြောင့်ကားရဲ့ကိုတွန်းတင်လိုက်တယ်ခမရတို့ဘသူတွေလဲမင်းပထွေးတွေပါဇက်ပိတ်ထားလို့ပြောနေလေအားလုံးမတာပေါ်ကုန်ပဲကားရက်လိုက်နောက်ဘက်ကခရမုတ်တန်တဲ့သူကားကိုရက်ခိုင်းနေရကြပြဿနာပေါ်ပြီးဆိုတော့သဘောပေါက်လိုက်တယ်ကားရက်တာနဲ့ရာတာကားပိတ်တယ်ဘက်ကအမြန်ဆုံးအောက်ကိုဆင်းလိုက်တယ်လှုပ်ရှားမှုမှာအရန်ကိုမြင်တာကြောင့်အမောင်တို့ကြောင့်ရာတာတို့ဘသူမှမတွေ့လိုက်ကားမောင်သမားနဲ့ဘေးရတနတ်သမားကားအောက်ကိုဆင်းသွားတာနဲ့ရာတာတစ်ဖက်ကတခါကားထဲဝင်လိုက်တယ်တာလဘက်ကိုဖွင့်စမ်းအမိန်ပေးတဲ့တူတာလဘက်ကိုဆွဲဖွင့်မယ်အပြူကားကချက်ချင်းမောင်းထွက်သွားတာကြောင့်ကားပေါ်တက်ဖို့ပြင်နေသူတွေပြုတ်ကျချန်ခဲ့တယ်ရာတာကားကိုဆက်ကုန်နေပြီးမောင်းထွက်လာတယ်တနတ်တန်တွေစူညံနေတော့တယ်စကန်တကမာယိုကားနဲ့တိုက်ဖွင့်ပြီးတော့မောင်းထွက်ခဲ့တယ်။တပတ်ရံသူတွေနောက်ကနေလိုက်ဖို့အတွက်အသိမဖြစ်သေးတာကြောင့်မျက်ချီပြတ်သွားကြတယ်။တပင်းကိုစီချပြီးအနောက်ကိုကြည့်လိုက်တော့လိုက်လာတဲ့အရေးရာကိုမတွေ့ရ။ခမရတို့ကြိုးကိုကယ်ရလိုက်ရင်ဟုတ်တယ်။မင်းကိုတိတ်ချစ်လို့အသက်ဆုံးမီလာခဲ့ရတော့မဟုတ်ဘူး။ငါအဲ့အတွက်အချိန်တို့ကြကြမပေးနိုင်ဘူး။မဟာတိဝိဆိုင်ရဲ့သခင်မအတန်ပြက်ရှာလာတဲ့ဓာတ်တော်တစ်ခုမှထွက်ပေါ်လာတယ်။တကယ်မရှိမှာခွန်ထူးနာဟင်းရစာနဲ့ကြေးစာရဖြစ်ကြတဲ့ဂျွန်းနဲ့စတန်တို့ရှိနေတယ်တကယ်မကြီးကအချင်းကိုဘယ်လောက်သတ်မှတ်ချင်လို့လဲငါဘက်ကဖြစ်နိုင်တော့မနေ့ဖြစ်တော့ရောက်စီချင်တာဒီလောက်ထိတော့မမြင်နိုင်ပါဘူးစတန်တို့အမြင်ဆုံးတွေ့နိုင်မှုကမင်းပေါ်မှာအများကြီးမူတည်နေတယ်ဒီနေမြေမှာရှိမယ်ဆိုရင်အများဆုံး၃ရက်ပဲစောင့်တကူတော့ရှိရယ်တာမယ်ကြေးတတ်တော့ပို့ပေးရမယ်ငွေကြေးကဏ္ဍကိုပြောစရာမလိုမင်းပြောရက်ကိုရောက်မယ်ဆိုရင်ကိုပြောထားရစေတဲ့သုံးစာပေးမယ်ဘလို့လဲမင်းတို့အတွက်လူဝင်အားလို့သေးလားစတန်းဆွဲကောင်အတွက်မလို့
ကျွန်မင်းအောင်လူငါးယောက်ကားတစီလက်နဲ့အပြည့်လောက်ဆိုရင်တော့ကောင်းမယ်မရဘူးဆိုရင်ဒါလည်းဖြစ်ပါတယ်တွားခွင့်ပြုပါအောင်ကောင်းပါပြီခွန်တူးနောင်တို့အင်ရှိတိလိုက်ပို့ပေးဖို့ခြေလန်းအပြင်ခွန်တူးနောင်ဂျွန်တောင်းတဲ့ကိစ္စကိုမင်းလုပ်ပေးလိုက်အဲကန်းဆောင်ကြီးကအလုံးထွက်ပြီးတော့ကြံခဲ့သူဟာဟင်းရစာဟင်းရစာဘုရားသခင်မကြီးမင်းခွန်တူးနောင်ကိုဘာလို့ကူညီရလဲဟိုသူ့အခြေအနေကတခင်မကြီးဘက်ကမကူညီဘူးသူရင်နင်ကားဆွဲကောင်မှဖမ်းမိဘူးကမလွယ်ကူလို့ပါအကြောင်းပြချက်တော့မဟုတ်ပါဘူးဥယျော်အတွက်ကူညီပေးဖို့တသက်ပါတခင်မကြီးတခြားအကြောင်းတွေမရှိဘူးပေါ့ဒါမဲ့ဒေဝီယာမျက်လုံးမကောက်နိုင်မိမှာတော့မဟုတ်ဘူးနော်မနဲ့ခီးသွားမယ်ပြင်ဆင်ရှိအောင်တွားပြင်တာဟင်းရစာမင်းတို့ကမင်းတို့ဟုတ်နေပြီထင်တာရောတီဝီဆွဲမိမှာမျက်လုံးတစ်ထောင်နားတစ်ထောင်ရှိနေဟာမင်းတို့မသိနိုင်ဘူးလေတခင်မကြီးရဲ့ရည်မော်တံမှာအေကန်တခုလောပဲ့တင်ရိုက်ခတ်သွားတယ်ဟင်းရစာမှာလည်းခမရဲ့အတွက်ထောက်ရကြည့်ကြမဟုတ်ဘူးဆိုတော့တနေ့နေ့ကောင်းကောင်းသဘောပေါက်လာမှာပါလို့ကောက်ကျစ်တဲ့အကြံနဲ့တခင်ရဲ့သွားနေသူရဲ့အနာကကြီးမှာတိမ်တိုက်ကြမှာလွင်မျောနေတဲ့ငှက်တွေရဲ့တောင်မှန်ခတ်တန်တွေကလင်ကာအတွက်အနာကတန်ဆင်နေလို့ခံစားမိတယ်သူ့ဘဝအတွက်နောက်ကူလှည့်စရာမရှိတဲ့ခြေလန်းတွေအတွက်အင်အားတွေရှိဖို့တော့လိုနေပြီငါကြောက်ရွံ့ခြင်းတွေအားငယ်မှုတွေကိုစိတ်အာရုံတွေကနေမောင်းထပ်ပြရမယ်။နှင်းကြောက်တဲ့မဟာသီဝိဆိုင်ကြီးကနေထွက်လာဖို့မသိဘူး။နှင်းဘဝတက်တက်လောပရိသရိစနစ်အုပ်ချုပ်မှုအောင်မှာနေတင်တာ။ငါငါမနေဘူး။မနေဘူးဆိုရင်နေဘာကိုကြောက်နေရမှာလဲ။တတိရှိရင်ဆိုင်လိုက်စမ်းပါ။သူ့ကိုယ်သူပြန်ပြီးပုံရိပ်ထင်ရမှုကတတိရုံမွေးဖွားပေးနေပြီ။ဟုတ်တယ်။ငါဘာလို့မှမကြောက်ဘူး။မကြောက်ဘူး။သူ့နှုတ်ပြားစရာနဲ့အကြိမ်ကြိမ်ရွတ်ဆိုနေမိရဲ့။လင်ကာထင်းရှူးအိမ်လိုရောက်နေတာသုံးရက်မြောက်နေပြီသူရောက်နေတဲ့အိမ်ကတော့လင်ကာကိုမွေးဖွားပေးခဲ့တဲ့တာဖားဆီယာမနော်ထူးစီပဲဖြစ်လေတယ်သမီးလေးနိုးပြီလားသမီးတော့မနဲ့စာပြင်လာတယ်သွားစားအောင်ဟုတ်ကဲ့မေနော်သမီးဒီမှာစပီးနေလို့မသိတော့ဘူးထင်တယ်သမီးကဒီမှာဆက်မနေတော့ဘယ်လိုသွားမှာလဲပခင်မတီးပြီးအနည်းနဲ့အမြန်ရောက်လာနိုင်တယ်မေနော်သူဘလူလူဆိုတာမေနော်အသိဆုံးပဲဟုတ်တော့ဟုတ်ပါတယ်။ဒါမဲ့တမီးကိုမင်းတော့စိတ်မချအောင်တကူကူတော့စဉ်းစားကြတာပေါ့။အမိုးကြီးအမိုးဟဲ့ထီကောင်ငါတို့အိမ်ပေါ်မှာတက်ခဲ့ထီကောင်ကမင်းတော့ငငယ်လေးရမွေးစားထားတဲ့လူငယ်လေးဖြစ်လေတယ်။ထီကောင်နေစုံစမ်းတာပါပြီးသိခဲ့လေ။မမကြီးဒီနေ့ကနေထွက်ဖို့တော့မလွယ်ဘူး။ကားဂိတ်တွေနဲ့မြို့ထွက်ဂိတ်တွေမှာတခင်မလေးလူရစောင့်ကြည့်နေရတယ်။နောက်တစ်ခုကမမောက်လူပြောင်းမှုနဲ့အမှုဖွင့်လာတယ်တဲ့။ကျွန်တော်အထင်ပြောရရင်တော့ဒီနေ့တော့ရောက်လာနိုင်မယ်။သမီးခဏနေရောမင်းတော့စဉ်းစားလာအောင်မယ်။ဟုတ်ပြီထီကောင်မင်းမမအောင်ဒီညတောင်စုံရောက်ခေါ်သွား။ပြီးတော့တောလန့်ကနေသွားကြလာ။တောင်စုံရောက်ရင်ပါတီစောစီမှာနေခိုင်း။နောက်နေ့မှငါလာခဲ့မယ်။သမီးလေးကိုဖရဲသခင်ကစောက်ရှောက်มาပါ။ကျေးဇူးတင်ပါတယ်မင်းနော်။ထို့အချိန်မှာအင်ရှိဘက်ကမောင်းလာတဲ့ကားတံကိုကြားလိုက်ရတယ်။ထီကောင်ထွက်ကြည့်စမ်း။ထီကအပြင်ကောင်းမြင်လေးပေါ်ကနေထွက်ကြည့်ပြီးတော့အိမ်ထဲကိုအပြေးလေးဝင်လာတယ်။တခင်မတီးရက်လူဖြစ်ပေါ်များတယ်အမို။ဖရဲသခင်လင်ကဘာလို့ရမယ်မသိဖြစ်သွားလေ။မင်းတော့ခဏစဉ်းစားပြီ။ထီကမင်းမမအနောက်ရှောင်းကနေခေါ်ထုတ်သွား။ငါအချိန်နေကြည့်ပြီးလိုက်ခဲ့မယ်။သွားတော့။သမီးလေးသွားတော့။ထီကမင်းမမခရူးဆက်ပြီးခေါ်သွား။လင်ကကြောဖို့အိတ်ကိုထီကောင်လွဲပြီးတော့အနောက်ဖက်ရှူလန်းစီကိုပြေးထွက်ခဲ့ကြတယ်။အိမ်ရှိမှကားရက်တာနဲ့ဂျွန်နက်စတန်ကောင်းဆောင်နဲ့ကြီးစားတွေဆင်းလာတယ်။သူတို့တွေမှာရှန်ကော့ကိုပါတွေ့လိုက်ရတယ်။အဖွားကြီးခမရအိမ်မှာမိမတယောက်ရောက်နေရမလား။ခုတ်ဖေးမောင်ရင်တို့ရောက်လာအရန်ကိုနောက်ကျပြီ။မနေ့ကညပဲသူ့တငယ်ရှင်ရဲ့လာရှုဘက်ကိုသွားပြီ။တအိမ်လုံးရှာစမ်း။မင်းတော့အိမ်ထဲရောအိမ်ပါဝင်ကျင်ရောရှာပြီမဲ့သိန်းလုံးစာမတွေ့ရကြ။ဘာမှဖွက်တာလဲပြောစမ်း။မဖွက်ထားပါဘူးကွယ်။အမိုးပြောတာကိုယုံမှာ။စတန်ဘလို့လုံးမလဲကျွန်ငါတော့ဒီအဖွားကြီးပြောတာမရောသူဟိုကောင်မရှိနေအောင်တည်ရမယ်နည်းနည်းပွားဆုံးမလာရင်တော့ဗမာလဲဆိုအောင်တည်နိုင်မယ်အဖွားကြီးကအသက်ကြီးရမှာရိုင်းနှက်တာခံစင်နေနေတူတယ်မင်းတော့နောက်ကတ်သွားတဲ့ကြီးစားတယောက်ရဲ့လက်ကိုတနက်ထိမှန်သွားတယ်တနက်ကိုစလောက်လမ်းပေးလိုက်ပြီးတော့အေးအေးဆေးဆေးရှောက်လာသူကရတာငါဘယ်သူလဲဆိုတာသိချင်လို့လားမင်းအသက်ကိုမနဲ့မျောရင်ဒီကနေလှည့်ပြန်သွားရတရီမောတန်ကြောင့်ဂျွန်တို့တွေအံ့အားတင်သွားကြတယ်။ရတတော့ခရူးမဆိုင်ပဲဂျွန်နဲ့အနီးဆုံးကိုရှောက်လာတယ်။စတန်းနဲ့ကြေးစားကောင်တွေအားလုံးတနက်နဲ့ရတကိုချိန်ရွယ်ထားတယ်။
จีจันไม่ทอดด่าจ้าอันอ้อหนีรอเลยตูนอกกาลูเรียวยิบผู้อเมย์ปีไล่ไปแม่จีจันนี่เอาทอดมาละจุนละเทียตนักกูรัดตาเสียอยู่บีเนี่ยหนาวย้ายชาไล่เดจุนเจ็ดดว่าจีไม่ทอดได้ตนักกูรัดตาเปียปลาไล่เดจูบตูเลสว่าอี้ไม่จีวมินุเอยันไซโม่พาเสร็จลงเลยสว่าเปียวให้ก่อนเลยเปลี่ยนไหมก้าวเบาสิวอารมณ์เปลี่ยนแต่บีมองทอดตัวเลยตูรู้เนี่ยหนาวประมาณละจีนั่งมือไม่ชินจ้าจีสุดมาเลยกังลีรู้เย่ชาบาร์เอ็มโอ้ท่านเอ็ดดี้กังลีมูสิยาวลาระลิงก้าวลาเพนามาละฮู้บาร์เอ็กเว่ท่านเอ็มมาวินัวต้องมีลูลาชาราละมาฮู้บ่าวโมลิงก้าเนี่ยเป็นตัวเบียวสกามิสต์ตัวเบียเปลี่ยนทว่าลาเกจ้าเลยราตารู้สิวเปลี่ยนลีลาเนี่ยดูลายาเลยมีงารู้สิไล่ลาลาเปลี่ยนลีฮู้เด็กกูราตาจะโนเปียแต่เด็กแม่ยังละมินไปเยอะแต่เด็กแม่มาเลยทำไม่รู้มาดูอะไรเอาประตูละเทวมันไม่ยาวตีเบาสับยอบยาวสองนิรมัยกูรัตตาเสฉามาบ่ตีจาระบ่เพียงเลยอ่ะมินกูนิยงลีอ๋อกูรัตตาเปลี่ยวใจสิเย่มันเล่นงานที่มาสิเนี่ยหุ่นตาเป็กกูแต่เด็กไปเยอะเก่าสิเย่ฉันก็เว่ยที่กำลังวิ่งไม่สวยพามาสู่โลกไม่ก้าวดีว่าตาละหุ่นเด็กดีว่าตากูรัตตาท่าสวยที่กังอารู้แบบเชียร์เขามุชินิโอมาลงมาตีจ้าสมัยลิงก้าโอหัวกังนี่มาดุยตาตีอุสุระมูนับปัตติยาเชียร์เขานิโอมาเวจูวิเชนาร์กังเมราตากุลล้อเซม่าอารู้ประมาทันชาเมสวาเซนซาหัวมาดุยลาเพียจ้าเพียงลิลันยูทูบยาไลเดจังกงบัวคริยันเพียจังอยู่ดุยลายาเอดูดีกับบาสิตยาชินิเกเพียจ้าตัวอย่างกูราตาไอ้พี่พยาจังมาพงหน่อยจะพาไปนี่ฮะรัตตารู้อ้าล่ะจังก็มองพี่พยาจังสิวขี้สลายเลยมีโน้ตยาวรัตตารู้ตื่นเป็นกวยตะกัวเนี่ยเชนิวจีเอตู้เลยลิงก้าเอาลาชาราบาลาตู้ว่ากองลิเดียวกับเราเอี้ยสวยนะปีออมยันหน้าประมาณมาเก้าเนี่ยตัวมีมันมาตัวยาวพยาตะเข็นลูตู้ว่าเก้าหนุ่มแบบพี่บาสิตื่นมีเลยโอ้เกิดเป็นไปตัวพี่บาสิมีโน้ตโน้ตพยาเนี่ยสุดดาวเองรัตตารู้จีเนี่ยมีเลยจ้าเปียมีน้อยเองเนี่ยเอาไว้ซะจะชูแรงประมาณละลิงก้าเนี่ยที่เก่าเนาะปีล้านี่เราไหมที่เก่างาเยี่ยมมากเลยบีที่เก่าเราพักกูแรงจีบีเราอีเดียเยี่ยมมากมาดูยาเราที่เก่าเนี่ยสบายมาหลายแล้วมีน้อยจะคู่กับพี่นี่เวลามาเที่ยวมูด้วยตีบีเซ่มาบัวเนี่ยมามาพยายามตะเขียนก้าวไปบีมาบ้ามามาอีมูยาเราแม่เนี่ยดูเลยมามาเอ๋ยเดี๋ยวแค่ไหนมาโม่กูขี้เสียงเปล่าไหมมูตัวกันเนี่ยเนี่ยเสียตัวเลยเช่นตัวข้าดีตัวไหนเนี่ยเชื่อพี่เลี้ยนเนี่ยจำว่าพี่จะเอาตัวไปจะดูอุดุกามาไปขี้เสียไหมเฮ้ฮูลุยไล่หลานปลุกลงมาเลยที่ยาดูอุดุเนี่ยดีเนี่ยประตูมามาลายอยู่พี่จะว่าแล้วแค่มามาละถ้าเราไม่ปูเนี่ยมามาพาตายเนี่ยมัวยังโอเคนะเกิดสการีเปล่ามามูมีอะไรตัวจำไหมที่กองตะก้าสามีทุไลเดขณะจ่ารอพี่จะเนี่ยพงหน่อยถอดลายที่ก้าพับเชล่าเลยจนนรุดูข้ายาวลาลูตัวอีเสียเนี่ยจำไม่เคยกล่าวลายแต่เองเนี่ยมูอยากชาร์เลยสกานังมาเปลี่ยวชาร์เจ้าเนี่ยอุยเวที่ก้าในการนับตะเบียร์เพี้ยเพี้ยดูเชี่ยเปล่าเลยเดเนี่ยลบบาดาวิอไม่สะดุยาร์พยาตะเขียวมีกุยผิวกมีเจ้าเสียกล่าวลาบาลาตมิลีบาดาวิพยาจำยาวปีสุมาร์เจ้าเดียร์อยู่ไม่ไรฟาดากูยิ้มไหมจีซูจะมาเรียฟาดาฟาดาหน้ากูไล่เขยจ้าพยาเจ้าเนี่ยจะกล้าจะจีบเพื่อนน้อยเอากูเสนเนี่ยเจ้าลีกาดุยลายอะไรลีกาส่งเนาะกระดิ่งนั่งลงเปลี่ยนเสนอะไรแค่เลี้ยวดุยลายอะไรดีมาสิชาเลจ้าเองมันจะมาสับปีสิเสนาบ่ขณะนี้ฟาดาซ่าจะอยู่ลามะเขยเชื่ออยู่ตัวไม่ส่วนเอ็งอาชีพบุรุษตอนนี้ลงมอบไปหมดเลยใส่ลูกไปเนี่ยลงส่งไม่ไหลเด้พยาตะเขียนยัยเอามาลูกตาอาลงตาตาว่าอาลงคู่ลงเวชีบาร์เลยทับแม่ลูกเลี้ยงดมยัดตายแข็งจังนะยิ่งจะเนี่ยเนี่ยมีเรื่องมาแล้วมีลองได้ด้วยมาตัวเองสิจิมบูอันเดียร์อยู่ใต้ซองลามาเปลี่ยวไหลตาเกะเท่เวจ้าฟาดาคอยเอาไล่เขจ้าเลยพยาจังไปแบบขันตะกูมาตุลุตงยากูเนียไปไหลเด้จีสุดมาเลยพาตาพงหน่อยอ่ะตัวนี้อ่ะชอบไปวิ่งเปลี่ยนทัวร์ตัวเลยสไลพาตาเปลี่ยวตัวเลยสักอ่ะได้ไปดูสิ่งนี้ตัวเลยตัว
ဘလို့ထင်လို့လဲရတာငါအထင်ဖះเจ้าမှာလင်္ကာရုံးမြာရောက်တလားလို့ပထမဦးဆုံးကတတိထားမိဟာဖာသားရဲ့မျက်လုံးတွေဟာတကုတ်ကိုစိုးရိမ်နေတယ်လို့ပဲဒုတိယအချက်ကငါတို့အချင်းတွေကိုအကဲခတ်ပြီးနေပုံပဲတတိယအချက်ကတော့တကယ်လို့ငါတို့ကလင်္ကာကိုရှာနေသူရှံမှုရဲ့သူဖြစ်နေခဲ့သူစကားမေတ္တာရက်ခံတဲ့စကားပဲအင်းမင်းကောက်ချက်ချတာဖြစ်နိုင်ခြင်းရှိရဲ့လင်္ကာနဲ့မင်းကြရေးဆက်တကုတ်ကတေးချနေပြီအော်ဒါနဲ့မင်းရောလင်္ကာမမေ့နိုင်ပါမလားမမမေ့ဘူးကများပါတယ်မင်းကအတိတ်ကိုပြန်ပြီးပြပြရောငါဘယ်တော့မှပြပြမှာမဟုတ်ဘူးဇလိုက်သူကိုယ်တိုင်မတရားစီခြင်းလို့တတလုံးတတိမရဘူးဆိုရင်နော်ငါရဲ့ကံပေါ့ကွာကဲအိယာငါတော့စူတောင်းမိရဲ့ဒီဖះเจ้าမှာလင်္ကာရှိနေပါစေမနက်ခင်းအလှတရားတော့ရှင်ဝန်လန်းဆန်းစေပြီးမဲ့လင်္ကာအတွက်ကတောကပူပန်စိတ်လေးတော့မိစာလေးပမာလောင်ကျွမ်းနေတယ်ဖះเจ้าစီကိုမောင်းဝင်လာတဲ့ကားသုံးစီကိုတွေ့လာရတယ်ရှေ့ဆုံးကကားပေါ်မှာထိုင်လိုက်လာသူကဂျုံနဲ့တမတ်သမားတွေနောက်ကားနှစ်စီးမှာတနတ်တာလက်နဲ့တွေနဲ့ကြီးစားပြီးလိုက်ပါလာတယ်။ကားသုံးစီးပေါ်အရင်ဆုံးဆင်းလာသူကတော့ဂျွန်စတန်နဲ့ရှန်ကော့လိုပဲဖြစ်လေတယ်။စလိုက်နဲ့ဖြန့်လေ။ဘာဖြစ်လို့လဲကိုရာသား။ဘာဖြစ်တာလဲဆိုအောင်နောက်ထား။ဒီမှာလာပြီးကြည့်အောင်။ဒီကောင်တွေငါတို့နောက်ကိုလိုက်လာလား။မဖြစ်နိုင်ဘူးစလိုက်။လင်ကနောက်ကိုလိုက်လာတာ။တေးကြတယ်လို့ပဲ။မင်းပြောတဲ့ရှန်ကော့ဆိုတဲ့ကောင်လား။ဟုတ်ကောင်ကဟုတ်တယ်စလိုက်။ဂျွန်ဘေးမှာရက်နေတဲ့ကောင်အချင်းတွေကိုစောင့်ကြည့်ရင်တော့လှုပ်ရှားမယ်လေ။ဂျွန်းဆိုတဲ့သူကတနက်ကိုမိုးပေါ်ထောင်ဖောက်လိုက်တယ်။ Father အပြင်ထွက်ခဲ့နော်။ကျုပ်တို့ကဖះเจ้าနဲ့ဝင်အမြင်တွေမကောင်းဖြစ်သွားမယ်။ဂျွန်းရဲ့ချိန်ချောက်တန်ကြောင့်ဖုံးတော်ကြီးအပြင်ထွက်လာတယ်။ခမကြီးဖះเจ้าမှာလင်ကားဆွေမင်းကလေးနဲ့ထိကောင်ခေါ်ထားရမလား။မဟုတ်ပါဘူး။တဲခမကြီးရောတေးချင်နေပြီ။အဖိုးကြီးကျုပ်တို့ကတိတ်ပြီးတော့စိတ်ရှည်တတ်တာမဟုတ်ဘူးနော်။မင်းတို့တုတ်ကိုတက်လိုက်ဘာမှထပ်ပြီးမမနေနဲ့တော့စတန်ငါပြောနေရင်မင်းနောက်ကိုဆုတ်လိုက်ဂျွန်ခုကိစ္စတိတ်ပြီးနုနေလို့မရအောင်နော်စတန်မင်းခေါင်းကိုတုံးစမ်းအဖွားကိုခေါ်ထုတ်စမ်းမင်းတို့လူမိုင်းနှစ်ယောက်ခေါ်လာတယ်မင်းတို့ကောင်ဂျွန်တနက်နဲ့ချိန်လိုက်တယ်ဟိုဖုံးကြီးခမရမညာနဲ့ကျုပ်တို့လူမတက်ချင်ဖာသာမပြောနဲ့ကျမတက်ချင်တက်ပလိစေမင်းတို့အလွမ်းကန်းကိုရက်လိုက်တော့တစ်ကနေ30ထိပဲအချိန်ရမယ်ကြိုက်တာကိုယွေးဟိတ်ကောင်ကျွန်းရက်လိုက်ဖះเจ้าနဲ့ထွက်လာသူကရတာမင်းတို့ခြေလန်းတွေကကြီးစားမပီတာဘူးစတန်းဆွဲမြေခွေရလဲအရင်အောင်နောက်ကြပြီးမှတည်ရတာစိတ်မကောင်းစရာပဲမင်းငါတို့ဒုက္ခပေးရလွန်ပြီနော်အားလုံးကတိုက်ဆိုင်သွားတဲ့သဘောပါငါ့ကိုရအောင်ရှင်မင်းတို့ရှာနေသူတွေ့ရမယ်အားလုံးဝိုင်းပြီးပြစ်စမ်းကွာတနတ်တန်တွေနဲ့တူကြည်စံတွေကထွက်သွားပြီမဲ့ကြည်စံတွေကရာတာကိုထိမှန်ခြင်းမရှိပြီးတော့ဓာတ်နဲ့ခုတ်တော့လဲရာတာရဲ့တိုက်ခတ်ခြင်းပြန်ပြီးခံလာရတယ်စတန်လက်ကိုနောက်ကိုလိန်ချိုးပြီးစတန်ခါကြတနတ်ကိုထုတ်ပြီးကျွန့်ချိန်ထားလိုက်တယ်မင်းလုံးကမတက်ချင်ဘူးအေးအေးဆေးဆေးပြန်သွားဖို့ပဲလိုတယ်သူတို့ပြန်ပြီမဲ့ကျုပ်ကမပြန်ဘူးဒီမှာတွေ့လားရှန်ကောမင်းတို့လည်းပြီးရောဓမြောင်းနဲ့တွေ့ပြီးရှန်ကောကလုံနေရမင်းကမင်းတော့တတ်မလို့ပေါ့ခွေးကောင်အမျိုးရုပ်အဖွားကြီးပြစက်ပိတ်ထားစမ်းကြားရကွာခုထုတ်ပေးထုတ်ပေးမှာပေါ့ကွာဇလိုင်းရဲ့တနက်ပြစ်ချက်ကရှန်ကော့လက်စီကိုရောက်သွားလေဘလို့သဘောရလဲမင်းတို့ခေါင်းတွေချိန်ထားတဲ့တနက်တွေရှိနေတာသဘောပေါက်ပြီထင်တယ်ဂျွန်ရောစတန်းမှာတွေးပြတ်တယ်လို့ဖြစ်သွားတယ်ဒုတိယအကြိမ်ကြာဆုံးခြင်းနဲ့တူဂျွန်တို့နောက်ပြန်ဆုတ်သွားရတယ်ရှန်ကော့ကဂျွန်တို့နဲ့ပြန်လိုက်သွားဖို့ပြင်တော့ရှန်ကော့မင်းနေခဲ့เออๆซิๆสกาลีบาลีပြောတာဗောဖြန်လေးနဲ့စလိုက်တို့อ่ะရှန်ခေါ့ကိုဆွဲခေါ်လာပြီးတော့ဒူးထောက်ခံလိုက်တယ်မင်းအပြစ်ကတိတ်ကိုကြည်လွန်နေဖာသာနဲ့မင်းတို့ကခွင့်လွှဲနေတာငါတို့ကခွင့်မလွှဲနိုင်ဘူးမင်းလိုကောင်မျိုးစပီးအသက်ရှင်ဝင်ပေးနေကြံတဲ့တွေတို့အန္တရာယ်ကြီးရယ်ဒါမျိုးတွေမလုတော့ပါဘူးလူလေးရယ်အမူချာတောင်းပန်ပါတယ်လှုပ်ပေးလိုက်กว่าကွယ်မင်းတို့ဖာသာပါတောင်းပန်နေရကြောင်းရှန်ကောမျက်နှာကိုကြည့်ပြီးမင်းတတော်ကိုကန်ကောင်းသွားတယ်နောက်တစ်ချိန်ဆက်ပြီးရုံမိုင်းတော့ခွင့်လွှတ်ခြင်းစွာမရှိတော့မှတ်ထားလိုက်ဟုတ်ကဲ့ရှန်ကောနောက်တောင်းလှည့်မကြည့်ရပဲတုတ်ချိတင်တော့တယ်ဖယားသခင်စောင့်ရှောက်တယ်လို့ပါပဲကွယ်အရန်ကိုကျေးဇူးတင်ပါတယ်ဒါနဲ့လူလေးတို့ကလင်ကာနဲ့ပတ်သက်နေရလား
ဟုတ်ကဲ့ပတ်သက်နေပါတယ်လင်ကောက်ကောက်ွယ်ပေးမဲ့သူတွေပါကျွန်တော်စကားကိုယုံကြည်ပါစိတ်ထဲမှာတန်တရားရှိမယ်ဆိုရင်တော့ထားလိုက်ပါကျွန်တော်တို့သွားမယ်နေပါအောင်တမီးလေးနဲ့ပတ်သက်ပြီးတော့စိုးရိမ်စရာတွေကအရန်ဦးများနေတော့ချက်ချင်းအဖြစ်မပေးနိုင်တာပါအမိုးပြောတော့ကျွန်တော်နားလည်ပါတယ်ခုချိန်မှာလင်ကောက်အတွက်စိတ်ချရတဲ့သူဆိုတာမရှိဘူးလေကျွန်တော်ဘက်ကပြောနိုင်တာလဲယုံပေးပါဆိုစကားလွဲပြီးတော့ဘာမှမရှိပါဘူးမီနော်သူတို့ယုံပေးလိုက်ပါဟုတ်ကဲ့ဖာသာကဲအားလုံးဖခင်ကြောင့်နဲ့မှာစကားပြောတာပေါ့ခလေးမလေးကိုဖာသာသွားခေါ်လိုက်ပါမယ်ရာတာတို့အဝေးရနေမှန်ဘလူးနဲ့ဂျွန်တို့အုပ်စုကြည့်နေရတော့ရာတာတို့မသိလိုက်ရှင်နဲ့ကျမစုံမှုတလူပဲနော်လင်ကသူ့မျက်နှာကိုသေးချကြည့်ပြီးပြောလိုက်တော့ရာတာပြုံးလိုက်မိတယ်ရှင်ဘာလို့ပြုံးတာလဲဘာရမဟုတ်ပါဘူးစိတ်ထဲမှာပြုံးကျင်တဲ့စိတ်ပေါ်လာလို့ပါငါတော့မင်းကိုပထမဦးဆုံးတွေ့ဘူးတာပါဟင်ကျမကိုဘာလို့ကူညီချင်ရလဲငါတို့ကကြေးစားလေရှင်စကားအရဆိုရင်ကျမကိုကောက်ွယ်ပေးဖို့တယောက်ကောင်ဝင်နေစီခိုင်းတာပေါ့ဘာတူလဲစိတ်မကောင်းပါဘူးလင်ကပြောပြပိုင်ဝင်မရှိဘူးဒါငါတို့ကြေးစားလောကရဲ့စီးလေးတစ်ခုပါပဲကြေးစားတဲ့အတွက်ကကျေးဇူးမလိုအပ်ပါဘူးကျမဘက်ကတော့ကျေးဇူးတင်ပါတယ်ပေးစရာငွေကြေးရတော့မရှိဘူးမင်းစီကငါတို့ကလည်းမတောင်းပါဘူးတခုတော့ပြောထားမယ်မင်းလုံးကြုံရွတ်တယ်ငါစကားအောင်နားထောင်ရမယ်ကဲစကားဝိုင်းလို့ခဏဖြတ်ပြီးတော့ထမင်းစားရအောင်ဖာသားပြောလာတာကြောင့်ဖခင်ကြောင့်နောက်ဖက်ကိုထွက်လာတယ်ရာတာငါတို့ခရီးစဉ်ရောမင်းဘလို့ဆက်မလဲဒီမှာဆက်ပြီးနေလို့မကောင်းဂျာလင်ကပုံမှန်မူတည်တယ်ရှင်ကျမပုံမှန်မူတည်ရဲ့ဟုတ်လားဟုတ်တယ်မင်းဘယ်ထိအောင်သွားမလဲဆိုတာအရေးကြီးရဲ့ငါတို့ဘက်ကမင်းသွားကျင်တဲ့ခရီးဆောင်အန်ရဲ့အကင်းဆုံးနဲ့ပို့ပေးနိုင်မို့အဆင်ပဲရှိတာကျမအမှန်တမ်းပြောရရင်တော့သူ့လက်အနေလွတ်အောင်ပြေးရလွဲပြီးတော့ပေးသွားရမယ်ဆိုတာမသိဘူးဒီလိုလုပ်ပါလားသမီးမြောက်ပိုင်းဒေသမျိုးတစ်မျိုးမှာညီမတစ်ယောက်ရှိတယ်သူ့စီမှာသမီးဘွားကိုရက်တည်လို့ရမယ်သွားမယ်ခရီးရတော့ဝေးတယ်လူလေးတို့ဘက်ကပို့ပေးနိုင်မှာမလားပို့ပေးရမှာပေါ့မင်းနော်ဒါမဲ့ဒီနေရာကနေမြောက်ပိုင်းကိုသွားမယ်ခရီးစားမှာတော့အခက်ခဲအန်ဒီရီယာများမှာရာတာပြောတာအမှန်ပဲအပြန်လန်းနေသွားမယ်ဆိုရင်တော့တခင်မကြီးတက်ကနေလွတ်ဖို့မလွယ်ဘူးဒါဆိုတောင်ကြားလန်းတွေကနေသွားမှဖြစ်မှာဆလိုက်မင်းပြောတဲ့တောင်ကြားလန်းကလင်ကအတွက်ခီးချင်ပြီးတော့လမ်းပြလို့မှာလမ်းပြအတွက်တော့မပူနဲ့ငါစီမှာရှိရဲ့ချက်ချင်းသွားလို့မရဘူးလိုအပ်တာကိုစုဆောင်ရမှာရိတ်ခါတွေကတောထဲမှာရှာစားလို့ရတယ်အဓိကတော့စေဝါပဲပြန်လေမင်းပြန်မယ်ဆိုပြန်လို့ရတယ်ကျွန်တော်ဟာအနောက်အရှက်မဖြစ်ဘူးဆိုရင်ဒီခဲယူဆက်လိုက်ချင်ပါတယ်ကြိုးစိုးရမှာပေါ့ကွာကဲဒါဆိုရင်ဆက်လိုက်ငါတို့ခဲထွက်ဖို့အတွက်ပြင်ဆင်တော့ဖာသားအနေနဲ့လင်ကကောက်ွယ်ပေးခဲ့တဲ့မင်းနောနဲ့ထီကောင်ဆက်ပြီးကောက်ွယ်ပေးမှဖြစ်တော့မှာဒီကောင်တွေတေချာပါဒုက္ခပေးတော့မှာအင်းဖာသားလည်းဒါကိုစဉ်းစားပြီးပါပြီဒီကောင်တွေရန်ကနေလူကင်းတဲ့နေရာကိုယူထားတယ်လူလေးအမိုးတို့အတွက်နောက်ဆက်မတင်နဲ့သမီးလေးကိုသာလွတ်အောင်ကူညီပေးဟုတ်ပါရဲ့အကိုမမကိုဒီလိုလေးလက်ထဲမရအောင်စောင့်ရှောက်ပေးကြပါစိတ်ချထီကမင်းမမကိုငါတို့အသက်တွေနဲ့ထပ်တူကာကွယ်သွားမှာပါအရန်ကိုကျေးဇူးတင်ပါတယ်လူလေးတို့ရဲ့အရန်ကိုကျေးဇူးတင်ပါတယ်လူလေးတို့ရဲ့လင်ကအတွက်ကျေးစားသက်သက်ကာကွယ်ပေးရဲ့ပန်ရသစကားကြောင့်မင်းသက်မိသွားလေတယ်ဒီနေ့မှတင်ဆက်ပေးသွားတဲ့အစိမ့်တင်ရာသတန်းဆွေဆလန်းလေးရဲ့ဒုတိယပိုင်းနာဆင်ပေးကြတဲ့ပရိသတ်အားလုံးကိုကျေးဇူးတင်ပါတယ်ရှင်။